ော့နင်းလေးကြည့်လို့ကောင်းပါပြီ။ပြီးရင်ကျွန်တော်ဒီ detail လေးနေဖို့ photographer တွေမင်္ဂလာပါခင်ဗျာ။ဒီနေ့မှာကျွန်တော်ကကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေတဲ့အရာဝတ္ထုတွေ၊မင်းကြီးရအရာဝတ္ထုတွေကို smartphone နဲ့တက်ပုံရိုက်ပြီးတော့ဘလို့လှအောင်ဖိချက်မလဲဆိုတာလေးကိုပြသပေးကြမှာဖြစ်ပါတယ်။ကျွန်တော်ဒီနေ့သုံးမဲ့ application က Snapseed ဖြစ်ပါတယ်။ဒီ Snapseed ကကျွန်တော်တို့ iOS ကို Android ကို free download လုပ်လို့ရပါတယ်။အခုကျွန်တော်ဒီနေ့ယူထားနေတာဒီညာလေးဖြစ်ပါတယ်ခင်ဗျာ။ Okay ဆိုကျွန်တော်တို့စရိုက်ကြည့်အောင်နော်။ခုဆိုရင်ကျွန်တော်တို့စမတ်ဖုန်းနဲ့တောင်းရိုက်လုပ်ပြီးသွားပါပြီ။အဲ့ဒီရိုက်လုပ်ပြီးတဲ့ပုံကို Snapseed နဲ့ကျွန်တော်ဘယ်လို update လုပ်မလဲဆိုတာလေးကိုဟိုကျွန်တော်ပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ Okay ကျွန်တော်ခုနရိုက်တဲ့ပုံလေးကို gallery မှာတက်ကြည့်မယ်။ဒီမှာဆိုတော့ Okay ဒါတော့ original ပေါ့နော်။ဒါကျွန်တော်ရိုက်ထားတဲ့ပုံ original ။ဟုတ်ပြီ။အဲ့ဆိုရင်ကျွန်တော်ဒီမှာ Snapseed ဆိုတာရှိတယ်။ Snapseed ရဲ့ software တွေ application တွေရှိတယ်။အဲ့ကျွန်တော်ဖွင့်လိုက်ပြီ။ကျေသွား open ရဲ့ photo ကတော့ open နေလိုက်ရင်တပ်ပုံတွေကျွန်တော်ရိုက်ရအောင်ပါအခုရိုက်ရတာလေးပေါ်နေပြီเนาะအဲ့ဒီထဲမှာကျွန်တော်ဒီမှာဒီပုံပုံလေးနဲ့ဒီလေးထားမယ်ဟုတ်ပြီเนาะ okay ဖွင့်ပြီဆိုရင်ကျွန်တော်မလုပ်မလဲဆိုတော့အရင်ဆုံး color ကြောင်းမယ် color ကြောင်းမယ်ဆိုတော့ဒီမှာ vintage ဆိုရှိတယ် vintage ကိုနှိပ်လိုက်ရင်ဟောအရောင်းလေးကြောင်းပါတယ်အရင်ကဆိုင်တော့ပို့ပြီးတော့ကြည့်ပြောရှိပြောရှိရပါလေအဲ့ဒီအရောင်းလေးကြောင်းသွားတဲ့ခါမှာအရင်ကလည်းပါတယ်ပေါ်ပဲလေးရဒီမှာကိုကြောက်ကြတာလေးလေးလို့ပေါ့နော်ဒီမှာကြောက်ဆိုအစိမ့်ဘက်လေးနင်းနဲ့တန်းတာလေးလေးလိုက်တယ်နော်အေးဒီကောင်ကဒီမှာသူ့အပေါ်ဖိပြီးတော့နှိပ်လိုက်တာနဲ့ဒီမှာ brightness ပါတယ် brightness ပါတယ်ဒီမှာ brightness ဆိုတော့ကျွန်တော်အင်းမှောင်ပေါ့နော်ဘယ်ကိုကြောက်ကြအရောင်လေးကိုရှင်းပြရတယ်ဒီမှာအရင်လင်းနေတာလားအရင်မှောင်နေတာလားဒါကိုနင်းနေရင်းနေနော် okay okay ပြီးဆိုရင်ကျွန်တော်ကဒီမှာ saturation နေပါလေဒီမှာရှိတယ် saturation နဲ့တင်လို့ရတယ် saturation နဲ့ saturation ဆိုတော့ကျွန်တော်အရောင်လေးနဲ့တင်တာပေါ့နော်အရောင်လေးနည်းနည်းလေးနည်းနည်းတော့ပဲတင်ကျွန်တော်ဆိုရင်အရောင်း5 6ခုလောက်ပဲတော့တင်တယ်ဒီဒါ style swap ဆိုတော့ခုနကကျွန်တော်သူ့ရဲ့ဈေးဓာတ်ကပါတော့အများများပါပြီးမထတော့ဘူးဒါတော့ original ရအောင်နော်အဲ့တော့ဒီဒီလောက်လောက်ပဲကျွန်တော်ထားနေ20လောက်ဆိုရင်တော့ပါပဲပုံမှန်20 22အဲ့လောက်ဆိုတော့ပါပဲနော်ဒီ20ညက်ဆိုတော့ဒါဒီနာငဲတာလေအများတော့မလို့ဒီကောင်ကကျွန်တော်ခုနကဟိုလိုပဲ original လိုပဲ20လောက်ပဲထားနေ22လောက်မထားနေပြီးရင်ကျောင်းမြားလေးနေလိုက်မယ်။ Okay ဆိုတော့ပုံကဒါတော်တော်လေးကိုခုန original ပုံနဲ့ဆိုင်တော့နည်းနည်းကြည့်လို့ကောင်းပါပြီ။ပြီးရင်ကျွန်တော် detail လေးနေမယ်။ detail ကတော့ဒါဒီ sub band ပေါ့နော်ပုံကိုပို့ပြီးတော့ sub ဖြစ်သွားတာပေါ့နော်ပို့ပြီးတော့ဟိုကြည့်ရဒီ sub ဖြစ်သွားတာ။အဲ sub band ကိုတော့ detail လို့ခေါ်တာဒီကနော်ကျွန်တော် detail လို့ detail လို့နာမည်လေးတင်နေပုံပို့ပြီးတော့ဒုံလုံးကြွာလာတာပေါ့။ Okay အဲ့ဒါပြီးရင်ဒီမှာမြားလေးနေလိုက်ရပြီ။ဒီဘာကြံလေးလဲဆိုတော့ကျွန်း image ပဲရှိတယ်ကျွန်း image မှာတော့ကျွန်တော်ခုနလိုပဲဒီပေါ်နှိမ့်လိုက်တာနဲ့အဲ brightness တွေ contrast တွေ saturation တွေကအများကြီးရှိပါရဲ့ဒါတော့ကိုတိုက်တဲ့ဟာပေါ့နော်ဒီမှာဆိုရင်တော့ကျွန်တော်ကအဟွာလေးနည်းနည်းများလို့ဆိုရင်အဟွာလေးနည်းနည်းဆွတ်လိုက်ရရဲ့မပြောင်းသွားတော့ဒီ brightness တွေနည်းနည်းပြင်လို့ရသေးတယ်တို့အဲ့ဒါနဲ့အားလည်းဆိုရင်တို့တို့ပေါ်သွားပါပြီ။ Okay ဒါဆိုရင်ဒီလိုကျွန်မကဒါလေးနဲ့ကျွန်ဆွေးဆွေးလို့ရပါပြီ။ Okay ဒါပါပဲခင်ဗျာ။ကျွန်တော်အခု Snapseed application ကိုတော့ပြီးပုံနေကိုဘယ်လိုတိကျမလဲဆိုတာကိုတက်ပြလာဖြစ်ပါတယ်။ Photo တစ်ခုလေးနဲ့ကိုယ်တိုင်စမ်းသပ်ရည်ဘူးဒီကနေ့ပုံတွေကိုဖုန်းနံပါတ်ပေးခဲ့ပါတော့ကျွန်တော်တို့နောက်တစ်ပတ်အကြံပေးနေတဲ့နေ့ကဒီလိုဖြစ်ပါပါ See you